ဆာကြတော့အဲ2005ကနေဒီကိုစောက်ရောက်လာပါဘောနော်အခုကျတော့ဟိုတွားလိုက်ပြန်လိုက်ပေါ့အဲ့လိုလုပ်နေတာဟောအခုကျဒီမှာနေပါရရှင်ဟုတ်ကိုယ့်ရဲ့မွေးရမြေမှာကျတော့အာကိုယ့်ရဲ့မွေးချင်းမောင်မရဲ့အဖေမေရဲ့ပေါ့နော်အဖေမေရဲ့အမနေအစကျတော့မောင်လေးနဲ့အတူပေါ့နော်အခုကျတော့မောင်လေးကလည်းဒီပြီးခဲ့လာမှခုနလပိုင်းမှာဆုံးသွားဟုတ်အစကျတော့ညီမစစနေရနေရောက်လာတဲ့အချိန်ကျတော့အဲကြောက်တာပေါ့နော်ညီမတယောက်တည်းဆိုတော့ပြီးတော့ကိုဝိုင်ဆုံးချင်မှနေရဲ့သူကကျတော့ဒီနေပဲอ่ะဆိုတော့အဲသူကနည်းနည်းသိရပေါ့နော်အဲကျတော့2015မှာ Miss World ပြိုင်ပွဲရှိရဲ့အဲ့ဒါကိုသူကအဲလပ်ပြိုင်ပါနဲ့ဘာလဲတွေ့ကြုံမရှိသေးဘူးနင်းဒီလမ်းကြောင်းကိုသွားမယ်ဆိုတော့အတွေ့ကြုံတော့လိုတယ်ပေါ့နော်ညီမလူတွေအရင်ကြောက်တတ်တယ်အဲခါကျသူကအမအိုလူတွေနဲ့အဲပြောဆိုဆက်ဆံတာထိတွေ့ရအဲ့လိုမျိုးတွေအစမှလုတ်ခိုင်းတာပေါ့နော်2005 Miss Ball အဲကနေစပြိုင်မှာအနုပညာလမ်းကြောင်းပေါ်ရောက်ခဲ့တာပါရှင့်ဟုတ် Runway 600အရင်ကလာပါတချင်းအဲတန်ကြာကြာနေကိုညီမအလိုလိုစိတ်တွေတက်ကြွမှာအဲ့လိုမျိုး Runway ရှောက်ချင်တာအဲဝါဒနာပေါ့နော်တပ်ပုံရဲရဲမှာကျတော့နည်းနည်းတော့ကြောက်တယ်ဒါပေမဲ့ show ရှောက်ရမှာဆိုရင်တော့ညီမအရင်ပျော်တယ်အဲကြောင့်မို့ပြိုင်ဖို့တော့ Miss တော့ညီမတော့အဲတိတ်မညီမနဲ့ကိုက်ညီမယ်တော့မထင်ဘူးဘာလို့ဆိုညီမကစကားတိတ်မပြောတတ်တဲ့ခါစကားတိတ်မကြွယ်တဲ့ခါကျတော့ Miss လမ်းကြောင်းပေါ်တော့အဲညီမမလျှောက်တော့ဘောနော်ဒီ fashion modern ဘိုင်းကိုပဲအဓိကတွားပြီးမှညီမလျှောက်နေပါတယ် movie line ကိုကြာတော့ညီမကတကယ်တော့အခါခွင့်တင်ရှင်တော့ဒီဘက်လည်းတွားချင်တယ်ဒါပေမဲ့စကားပြောတာတော့အဆင်မပြေဘူးဘောနော်အများကြီးတော့လေ့ကျင့်ရမယ်တော့ထင်ပါတယ်